အစတော့မမဟိုကိုကတော့မှဆို LGBT ဆိုတာမသိဘူးကိုကိုကိုအချောက်ပေါ့နော်ဂေးလို့ပဲအဲ့လိုမျိုးအဲ့လိုမျိုးကတော့မွေးရပါငငယ်လေးတွေကအမေတို့ကဆိုရင်ခံဝင်လေးဝတ်ပေးရဲအဲ့ဒီနေစဝါလားမသိဘူးမွေးရပါကိုကိုကိုတိတက်တိသွားရီလူဟိုတိလာရီဆိုကြတဲ့မိန်းကလေးလို့ပဲကြောင်သွားရီဆိုရင်တနခါလေးလေးအဲ့လိုမျိုးစက်တောင်စီစီအကိုရီတွေ့ဆိုခေါ်ပြီးတော့လှမ်းရိုက်တာအဲ့လိုမျိုးလှမ်းရိုက်တာဟုတ်ရှင်အာလိုက်စေးပြင်မာကြီးလားဆိုတော့အဲ့လိုပြီးတော့မတတ်မှာပါဘူးဟုတ်အာလိုက်စေးလို့ရဝါသနာပါဝါလားဆိုတော့မမတူကတော့တိုးဆရာနယ်တွေကဟာသားတွေရိုက်ကြတယ်ဟာသားရိုက်တာကဝါသနာပိုကြီးပါတယ်ပေါ့နော်လိုက်စေးရကျော်လဲကိုယ့်ရဲ့အလုပ်သဘောရဆိုတော့လိုက်စေးရပဲလှုပ်ဖြစ်တာများတယ်ပေါ့ဟုတ်အာမအစားတော့ကြိုက်လားဆိုတော့တိုးရဲ့တိုးအားပေးတဲ့တိုးရဲ့ဖန်တွေကိုစားတာကိုကြိုက်တာစားလိုက်တယ်ဆိုလို့ရှိရင်ဘယ်လိုပြောရမလဲဘာစားစားကိုလေဝုံဝုံအဲ့လိုဘီဟာတွေကဆောင်းဆောင်တက်တာဟုတ်ဘယ်လိုမျိုးလေးစဉ်းစားဖြစ်တာလဲတိုးတိုးကြောစပောက်ကလေးကစားရနေလေပောက်သွားစားရနေအဲ့လိုခောက်ဆွဲကြောခောက်ဆွဲကြောအဲ့လိုလင်ပိုင်းထဲမှာထည့်ပြီးတော့ပေါ့နော်အာစားစားအဲ့လိုမျိုးစားရနေပောက်တာဆိုအစားတောက်တွေပဲစားခိုင်းတာအဲ့တုန်းကဆိုရင်ဟိုတိုးတိုးစပောက်တုန်းကဆိုရင်ကိုပြစ်ဖြစ်တယ်လေအစားတောက်တွေပြက်ကြတယ်လေအဲ့လိုမျိုးအသက်ချွေကြအစားတောက်တွေပြက်တဲ့ခါကျော်ည6နာရီလောက်ဆိုရင်တိုးရေးလိုက်မလွင်သေးဘူးလားဖုံးလို့ဆက်လာအများကြီးပဲဟုတ်တကယ်စားနိုင်တယ်လားပါတယ်နော်အာစားနိုင်လားဆိုမှစားနိုင်တယ်အရှိမစားတာအကုန်ပဲတကယ်စားလားဟုတ်ရွာဘက်ဆိုပင့်မန်းနေမှာတိလာဈေးသွားလိုက်နှစ်ကင်းပတိဈေးသွားဆိုင်ကင်းနဲ့ဈေးသွားပြီးပြန်လာဆိုရှက်ပြုတ်တာနဲ့မောပြီးတော့ဘိုက်တွေဆာဆာနဲ့ဆာအဲ့လိုမျိုးရန်စားကောင်းတာရှက်ပြုတ်တာဆိုတိုးကြောဘေးနားမှာလောက်ကူရလေထောင်းကူရတခါလေရက်ချင်းမကြည့်သေးချက်ရှက်တဲ့ဗီဒီယိုဖိုင်ဆိုရင်တွေ့ဘူးလားတိုးကိုတိုင်ရှက်တာမကြည့်ဘူးမောကိုတိုင်တက်ခူရလေအဲ့လိုမျိုးလေးရှိရနေသားကြနေလားဆိုမှာကူကြောကိုလောက်ကလေးနဲ့ကိုနည်းနည်းလေးအဆင်ပြေလာတယ်လို့ပြောရမှာပေါ့နော်အရင်တော့ဘဝိုက်တဲ့ဆာလို့ရှိရင်တော့အဆင်ပြေတယ်ပေါ့နော်နည်းနည်းလေးပြေလာတယ်ပေါ့ဟုတ်အစတော့မမဟိုကိုကတော့မှဆို LGBT ဆိုတာမသိဘူးကိုကိုကိုအချောက်ပေါ့နော်ဂေးလို့ပဲအဲ့လိုမျိုးအဲ့လိုမျိုးကတော့မွေးရပါငငယ်လေးတွေကအမေတို့ကဆိုရင်ခံဝင်လေးဝတ်ပေးရဲအဲ့ဒီနေစဝါလားမသိဘူးမွေးရပါကိုကိုကိုတိတက်တိသွားရီလူဟိုတိလာရီဆိုကြတဲ့မိန်းကလေးလို့ပဲကြောင်သွားရီဆိုရင်တနခါလေးလေးအဲ့လိုမျိုးစက်တောင်စီစီအကိုရီတွေ့ဆိုခေါ်ပြီးတော့လှမ်းရိုက်တာအဲ့လိုမျိုးလှမ်းရိုက်တာဟုတ်ခံဝင်နေစင်ပြောက်တဲ့ခံဝင်နေစင်ပြေးရဲအမေတွေကလည်းအမတွေရောဟုတ်မကြောင်ကတော့မတက်ရအောင်ဟုတ်ကြောင်မတက်ရအောင်ကြောင်ကလေးတန်းတော့မနေရအောင်ဟုတ်အဲ့လိုမျိုးတိရကတော့ကိုကူကူကတော့ဘယ်လိုမျိုးရွာမနေရင်လည်းကိုကူကူကတော့ဒီလိုမျိုးစိတ်ရှိရဲဆိုတာတိရဲ့တိရင်းနဲ့အဲ့လိုမျိုးထိုင်းနိုင်ငံရောက်သွားတယ်ထိုင်းနိုင်ငံမှာတငယ်ချင်းတွေနဲ့စုံတဲ့အချိန်မှာတငယ်ချင်းတွေကလည်းကိုလိုဆိုအဲ့လိုမျိုးကိုကပွင့်ချပြတာမိငယ်လူစားဝတ်တာဟုတ်ရွာဘက်ဆိုမှမအရန်စင်းရဲပေါ့နော်စင်းရဲတဲ့ခါကျတော့ဘယ်လိုလဲဆိုတော့တိုးအကုံကကျော်ချစ်တန်းပေါ့နော်တိုးထက်အကြီးရဲ့တယောက်ကချစ်တန်းအဲ့တော့ဟိုသူများရွာကိုတို့တို့ကြောသွားရိုက်ရသွားတက်ရမှာဆိုတော့တို့တို့ကြောအကြောင်းပြောင်းလိုင်စင်ပုံရိုက်ရတယ်လိုင်စင်ပုံရိုက်ဖို့အတွက်အတို့မှာအဖြူစိမ့်ဝစ်စရာမရှိဘူးအဲ့မှာလိုင်စင်ပုံသွားရိုက်တော့တို့ကမပါသွားရနေစပြီးတော့မတက်လိုက်ရတော့ပါဟုတ်အာထားခြင်းမိဘရရထားခြင်းမှာပေါ့နော်ဒါပေမဲ့အဲ့လိုမျိုးအဆင်မပြေရာရှိတဲ့ခါကျတော့အဲ့လိုအဆင်မပြေမှုရအများကြီးဆိုတော့မတက်လိုက်ရဘူးအဲ့တော့တို့လေးတန်းစတက်မယ်ဆိုတော့အမေကမရှိတော့ဘူးတက်ရှင်တာဘောဟွာကိုတငယ်ချင်းတွေအဲ့လိုမျိုးတို့တို့ကြောအဲ့လိုမျိုးသူများရွာကိုသွားတက်ရတာထမင်းကြိုင်လေးနေလေအဲ့လိုမျိုးဆိုတို့ကအရန်တက်ချင်တာတို့တို့ရွာကြောအရင်ရွာရဲ့တောင်အစွန်ဘက်မှာဆိုတော့ចောင်းသားရဲ့အကုန်လုံးစုသွားပြီဆိုတို့တို့အရင်အနောက်ဘက်ကလမ်းတိုင်းပဲသွားရဆိုလေចောင်းသားရဲ့မြေတစ်ခါကျန်ကိုကအဲ့လိုမျိုးမျက်ရည်ပါကြတယ်ចောင်းတက်ချင်တဲ့စိတ်နဲ့လေတကယ်တက်ချင်တာဟုတ်အကုန်လုံးမရအောင်မှတမိသားစုလုံးမှာတို့ရဲ့ညီမလေးကတော့ဆယ်တန်းပေါ့နော်တို့တို့ထိုင်းနိုင်ငံနေပြီးတော့လောလောရရတဲ့ပတ်စံနေနဲ့ကလေးကိုဆယ်တန်းထိထားပေးရဲ့အကူကတို့ရဲ့အထက်ကအကူကတော့၈တန်းပေါ့နော်။ကျန်တဲ့အကူကတော့အဲ့လိုမျိုး၄တန်းနေပဲနေရဟုတ်။ဟုတ်ညီရဟုတ်။အဲ့ကျော်တို့ညီကို၃ယောက်ပေါ့နော်။တို့လည်းပါပေါ့နော်။အဲ့လိုမျိုးညီမလေးကိုလမ်းပြီးထောက်ပံ့ပေးရပါဟုတ်။ပြောခံရလဲဆိုတော့ထိုင်းနိုင်ငံမှာစသည့်သွားပေါ့နော်။တခါကျော့လဲထိုင်းနိုင်ငံမှာစသည့်သွားတဲ့အချိန်မှာအခန်းထဲမှာပေါ့နော်။အဲ့လိုမျိုးအခန်းထဲမှာတို့အဲ့လိုမျိုးကြိုက်ကြတာပေါ့။အဲ့လိုမျိုးအဲ့နဲ့ရိုက်လို့နိုးတက်လို့မသိငါဒီတိုက်ပေါ်ခုံချပြီးသိမှာလို့အဲ့လိုမျိုးပြောလိုက်တာ။အဲ့နဲ့စပြီးအကူကလည်းမလောက်တော့ဘူးပေါ့နော်။မလုပ်တော့ဘူးဒါပေမဲ့သူတို့ဘက်ကဝင်ကြည့်မယ်ဆိုရင်သူတို့အတွက်လည်းကိုကစိတ်မကောင်းဘာလို့လဲဆိုရင်တို့ကထိုင်းနိုင်ငံမှာပေါ့နော်အဲ့လိုမျိုးတကယ်ချင်းနေနဲ့မိန်းကလေးလိုပဲကိုကလှလှပပရဲ့ဝစ်ပြီးတော့ထွက်သွားတာပေါ့နော်ထွက်သွားတဲ့အချိန်မှာအမအကိုတယောက်ကမြင်သွားတာသူတကယ်ချင်းနေနဲ့အကိုကလည်းအကိုတို့မြင်သွားတဲ့ခါကျအကိုတယောက်ကမျက်နှာကိုလေလွှဲချသွားတာလေအဲ့အချိန်မှာတို့ကအရန်စိတ်မကောင်းဖြစ်တာတကယ်အဲ့လိုမျိုးအော်အဲ့တခါကျသူ့ရဲ့ခံစားချက်ကိုကိုကနားလဲသွားတာပေါ့နော်ဒါပေမဲ့လည်းကိုကဒါကြီးကလှုပ်ယူနေရလဲမဟုတ်ဘူးဆိုတော့ပြင်လို့လည်းမရဘူးဟုတ်နားလဲပဲနောက်ထုံးတော့လည်းနားလဲပေးတော့ပါပဲဒီနေ့ချင်းတော့နားလဲသွားမှာပါဆိုတော့အတွင်းနဲ့ပဲအဲ့လိုမျိုးစူးစမ်းခဲ့ရတာပေါ့ဟုတ်အဖေကြီးကမှမရှိတော့မရှိတော့တိုးအထီလိုမျိုးစပြီးတော့အဲ့လိုမျိုးနာမည်ကြီးလာပြီးထိုင်းနိုင်ငံရောက်သွားပြီဆိုတာအဖေဆုံးသွားမှတော့ကထိုင်းအောင်တက်လိုက်တာဟုတ်
ရွာမှာတော့ရွာမှာတော့တို့တို့ရွာတရွာလုံးမှာကွက်ပြီးတို့တို့တယောက်ပဲရှိရဒီပုံစံမျိုးอ่ะအလျှောက်ဆိုရင်လည်းတို့တို့တယောက်ပဲအဲ့လိုမျိုးဆိုတော့ဟိုအဲ့လိုမျိုးတော့မပြောဘူးဒါပေမဲ့လည်းခုချိန်မှာကိုကအဖေမေတွေကိုချိန်စေခြင်းလေနော်ဖေမေချိန်စေခြင်းနဲ့ကိုစင်းစင်းရဲရဲပတ်စံနေမတုံးရတဲ့ဘဝကနေပြောကိုဖေမေကိုတုံးစေခြင်းနဲ့ပေါ့နော်အဲ့လိုမျိုးတုံးစေခြင်းနဲ့ခုချိန်မှာအဖေမေမရှိတော့ဘူးဆိုတော့စိတ်မကောင်းတော့ဖြစ်တာတော့အမှန်ပဲဟုတ်ရွာရရောက်ချင်းရတော့မမအဲ့လိုမျိုးနှိတ်ချရပေါ့နော်သွန်စနာတို့ပြောသလိုပဲအမျိုးတွေကအဲ့လိုမျိုးကြောကြရဲဒါပေမဲ့လဲကိုစူးစားလို့အောင်မြင်လာတဲ့ခါကျတော့လဲအဲ့လိုမျိုးမျက်နှာရတမျိုးပြောင်းကုန်တာပေါ့ဟုတ်အမကြီးကတော့ကောင်းတယ်အမကြီးလည်းကောင်းတယ်ညီမလေးကလည်းကောင်းတယ်အကုန်လုံးကောင်းတယ်ဟုတ်အကိုကြီးလည်းအခုနောက်ပိုင်းတော့အကုန်လုံးစင်ပြေသွားပြီဆိုတော့စင်ပြေသွားပြီဟုတ်တိရဲ့သူကျော်ညီမလေးကကျော်အငယ်ဆုံးကကျော်တူကမွေးကလေးကမိန်းကလေးလိုပဲအချောက်လိုပဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးစိတ်ကိုသူကတိရဲ့ဆိုတော့သူတို့အတွက်တော့ထူးထူးဆန်းဆန်းတော့မဖြစ်လောက်ဘူးဟုတ်